Yangon Galaxy သင်းတဲ့ဘောလုံးလောကကိုတကြောပြန်အခြေချတော့မယ်ပြည်သူချစ်တော်ကြည်လင်းရဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်2020ဘောလုံးရာသီပြီးဆုံးတဲ့အချိန်ကနေစတင်ပြီးတန်ရာကြောင့်ကစားသမားဘွားကနေနိုင်ယူခဲ့တဲ့ကွင်းလက်ကစားသမားကြည်လင်းဟာလက်ရှိချိန်မှာတော့မြန်မာလီဒုတိယရန်အပျော်ရန်ဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့ရန်ကုန်မြို့အခြေဆိုင် Yangon Galaxy သင်းတဲ့တူဝင်ရောက်ရှင်ပြိုင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ကြည်လင်းဟာတစ်ချိန်ကရန်ကုန် United သင်းတဲ့မြန်မာသင်းတို့အတွက်မရှိမဖြစ်အဓိကအားထားရတဲ့ကစားသမားတက်ဦးဖြစ်ပြီးသူ့စီကိုဘောလုံးရရှိတာနဲ့တံပတ်သင်းဘက်ကိုတိုးအားကောင်းကောင်းနဲ့တိုက်စစ်ဆင်ကစားတတ်တယ်လို့ပြန်ဆန်မှုစိတ်ပြင်းထန်တဲ့ဘောလုံးသမားတစ်ယောက်ဖြစ်တာကြောင့်ကစားသမားဘွားကနေအနိုင်ယူပြီးချိန်ထိမြန်မာဘောလုံးချစ်ပရိသတ်တွေရဲ့အချစ်တော်တက်ဦးဖြစ်ရပ်တည်နေစေဖြစ်ပါတယ်။ဝင်ကြီးဌာနပေါင်းစုံအပျော်ရန်ဘောလုံးပြိုင်ပွဲခေတ်ထဲကကြည်လင်းဟာယခုချိန်မှာရန်ကုန် United ဖြစ်လာမဲ့အဲဘကန်သင်းနဲ့ကစားသမားဘွားကိုစတင်ခဲ့တာဖြစ်ပြီး2009ခုနှစ်မြန်မာလီစတင်တဲ့အချိန်မှာတော့ရန်ကုန် United အသင်းနဲ့ပရိုကစားသမားဘွားကိုစတင်နိုင်ခဲ့သူတစ်ယောက်ဖြစ်ပါတယ်။2009ခုနှစ်ကနေစတင်ပြီး2019ခုနှစ်ထိရန်ကုန် United အသင်းမှာစနစ်ကျချစ်စွမ်းပြသခဲ့တဲ့ကြည်လင်းဟာအသင်းနဲ့တူအောင်မြင်မှုတွေများစွာရရှိခဲ့ပေမဲ့2019ခုနှစ်ဘောလုံးရာသီမှာတော့ဇွဲကပ်ပင် United အသင်းကိုပြောင်းရွှေ့သွားခဲ့ပြီးရာသီဝက်မှာရန်ကုန် United အသင်းရဲ့ပြန်လည်ကမ်းလှမ်းမှုရာအသင်းဟောင်းနဲ့ပြန်လည်ပူးပေါင်းခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ကြည်လင်းဟာသူခံစားနေရတဲ့ခါဝေဒနာကြောင့်2020ဘောလုံးရာသီပြီးဆုံးချိန်မှာတော့ရန်ကုန် United အသင်းရောမြန်မာလေယူစင်သင်းရဲ့ကစားသမားဖြစ်ကပါအနိုင်ယူခဲ့ပြီးဘောလုံးလောကကိုခိတ္တကြောက်ခိုင်းခဲ့ပါတယ်။ဒီလိုဘောလုံးလောကကနေအနိုင်ယူသွားတဲ့ကစားသမားဟောင်းတယောက်ကိုမြန်မာဘောလုံးလောကရဲ့တကြောပြန်လဲအခြေချဖို့ရန်ကုန်မြို့ခြေဆိုင်ရန်ကုန် Galaxy သင်းကဖိတ်ခေါ်ခဲ့တာဖြစ်ပြီးကြည်လင်းနဲ့အတူ2024မြန်မာလီဒုတိယရန်အပျော်ရန်ဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်သွားမယ်လို့သိရှိရပါတယ်။ရန်ကုန် Galaxy သင်းဟာရန်ကုန်တိုင်းအပျော်ရန်အမှတ်ပေးဘောလုံးပြိုင်ပွဲဖြစ်တဲ့ရန်ကုန် Premier League မှာလက်ရှိချန်ပီယံအသင်းတစ်သင်းဖြစ်ပြီး2023မြန်မာလီဒုတိယရန်အပျော်ရန်ဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်မြန်မာလီတာဝန်ရှိသူတွေရဲ့ဖိတ်ကြားချက်အရဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့လည်းသိရှိရပါတယ်။လက်ရှိချိန်မှာတော့ရန်ကုန် Galaxy အသင်းနေနဲ့2023မြန်မာလီဒုတိယရန်အပျော်ရန်ဘောလုံးပြိုင်ပွဲမှာချန်ပီယံဆုကိုရယူပြီးလာမယ့်2024ဘောလုံးရာသီမှာမြန်မာလီဒုတိယတန်းမှာဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့အတွက်မြန်မာလေယူစင်တင်တဲ့ရန်ကုန် United တင်းရဲ့ကစားသမားဟောင်းနေဖြစ်တဲ့ဂျီလင်းနဲ့အောင်တိုက်ကိုပါခေါ်ယူအားဖြစ်ထားတယ်လို့လည်းသိရှိရပါတယ်။လက်ရှိမြန်မာဘောလုံးလောကရဲမှာတော့လေယူစင်ကစားသမားဟောင်းဂျီလင်းတယောက်ရန်ကုန် Galaxy အသင်းနဲ့အတူမြန်မာဘောလုံးလောကရဲတကြောပြန်လဲအခြေချမဲ့သတင်းတွေနဲ့ပတ်သက်ပြီးမြန်မာဘောလုံးချစ်ပရိသတ်တွေကကြိုးစိုးအားပေးလျက်ရှိကြသလိုရန်ကုန် Galaxy အသင်းအနေနဲ့လည်းသူတို့တွေအနေနဲ့လာမယ့်2024ဘောလုံးရာသီမှာမြန်မာလီဒုတိယတန်းကိုဝင်ရောက်ရှင်ပြိုင်နိုင်အောင်အကောင်းဆုံးကြိုးစားသွားမှာဖြစ်ပြီးလာမယ့်2025ရာသီမှာတော့မြန်မာလီပထမတန်းကိုတန်တက်ခွင့်ရရှိအောင်အခုချိန်တွေကကြိုးစားပြင်ဆင်သွားမယ်လို့လည်းသိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ရန်ကုန် Galaxy အသင်းနဲ့အတူမြန်မာဘောလုံးလောကရဲ့တကြောပြန်လဲအခြေချမဲ့ကွင်းလက်လူကြည်လင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။